မင်္ဂလာပါတပည့်တို့ဘက်စကတ်တင်ကြားရေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဆရာကဘက်စကတ်တင်ကြားရေးမှာကိုရီးနိုင်တင်ကြားပေးမယ့်ဆရာထွန်းဖြစ်ပါတယ်ဒီနေ့ဆရာတင်ကြားပေးမယ့်ဘာသာရေးကတော့တကွီဝင်ဘာသာရေးရယ်ဆိုတော့အခက်ရှိတော့အာရှနိုင်ငံများအင်ဂျင်နိုင်ငံများရဲ့အပိုင်းဒီအပိုင်း၅ပေါ့နော်အပိုင်းဖြစ်ပါတယ်ဒီမှာဆရာတို့ကတရုတ်ပြည်သမ္မတနိုင်ငံအကြောင်းကိုချိုင်းနာအကြောင်း
ပါတယ်ဆိုရင်ဆရာတို့ကမြေပုံသည်ပါမရှိမရှိဖြစ်ပါတယ်เนาะပြည်ပြည်ဝင်ပါပြည်ပြည်ဝင်ကိုပါပါတာကိုလေးလာတော့မယ်ဆိုရင်မြေပုံသည်မရှိဖြစ်တော့ဆရာ ဒီကွန်မြူနတီပါတီအာနာယပြည်ထောင်စုတမန်နိုင်ငံပြည်နယ်ကျွန်တော်ခဲ့ပါတယ်တွေ့တီနီယာကတော့ ပြောင်းတဘောင်းပတ္တဝဝင်ရဲ့ပြောမယ်ဆိုရင်ဇာရုကဒီမြေမျက်နှာသွင်းပြောမယ်ဆိုရင်တော့တောင်ကုန်းတောင်တန်းနေများပြပါတယ်ဒါဆိုရင်ဇာရုရဲ့အိုးရောတိကျတဲ့တမပါလေးဆိုပါလေဒါကပါလေဒီကဇာရုကဘာလို့မဟာတိုင်းပေါ့နော်ဒါလေးတမတော်တော်များမဟာတိုင်းပေါ့နော်တောင်ကုန်းတောင်တန်းနေများဒေသဖြစ်ပါတယ်ပြီးအရှေ့နောက်တန်လုံးတွေကဘယ်လိုသွင်းတယ်ဆိုတော့အရှေ့နောက်သွင်းပြီးတော့အများအားဖြင့်ဘယ်လောက်ရှိတယ
ဟာချန်ချန်လီချန်စီချန်မြစ်တို့ဖြစ်ပါတယ်အဲ့ဒီနေရာမြစ်တွေကပစိဖိတ်သမုတ်တရားတွေကိုစီစဉ်ကြပါတယ်နောက်နှုတ်ချမ်းမြစ်တန်လင်းမြစ်ဟာတော့ဆက်လို့မဲခတန်လင်းမြစ်နဲ့မဲခမြစ်တို့ကတော့အရှိတောင်အာရှကိုဆက်လက်ပြီးတော့စီစဉ်သွားခဲ့ပါတယ်ဒီတောင်ပိုင်းမှာအပူပွဲမှုတုံလေးရှိပြီးတော့မြောက်ဘက်မှာတမမုံပိုင်းတမပိုင်းမုတ်တုံလေးရှိပါတယ်ပြင်းမြအပူချိန်ကတော့80ဒီဂရီဖာရင်ဟိတ်တွင်မှရှိပါတယ်အရှိတောင်ကမ်းခြေဒေသတွေမှာဆိုရင်မွေချိန်ကလက်မ60ခန့်နေပြီးတော့ရှစ်မတည့်ရှိပါတယ်ရပ်ပြတ်အားရှိပါတယ်ပြီးတော့ဇော်ရီကအနောက်မြောက်တွင်မှဆိုရင်ဆိုတော့10လက်မ20လက်မတွေရှိပါတယ်ပေါ့နော်မုတ်တုံတော်တွေရပ်ပြတ်ရွန်တော်တော်တွေထင်းရှုတော်တွေလည်းပေါက်ပါတယ်မိုးနယ်ဒေသတွေမှာဆိုရင်စတက်မြက်ခင်းနေနဲ့ခန္ဓာရဆန်နဲ့အပင်တွေလည်းတွေ့ရှိရပါတယ်လူကြီးလူမျိုးနဲ့ပြောမယ်ဆိုရင်တော့ဇယ်ရီက2009ခုနှစ်မှာတူဇသမနိုင်ငံမှာလူကြီး1300တန်းရှိပါတယ်။အများစုကတော့ဘာလူမျိုးလဲဟန်တယုတ်လူမျိုးပါ။အဓိကကိုးကွယ်တဲ့ဘာသာကတော့မဟာယနဘုရားဘာသာနဲ့တာအိုဘာသာနဲ့အစ္စလမ်ဘာသာနဲ့ခရစ်ယာန်ဘာသာရဲ့ကိုးကွယ်တဲ့သူတွေရှိပါတယ်ပေါ့နော်။စီပွားရေးနဲ့ပြောမယ်ဆိုရင်တော့တူဇသမနိုင်ငံစိုက်ပုတ်မြေ၄ဘုံ၃ဘုံဟာအဓိကအသီးနှံများဖြစ်တဲ့စံတပါးတွေဂျုံတွေနှံစားပြောင်းပါဠိတို့ကိုစိုက်ပြိုးပါတယ်လက်ဖက်တွေဝါရီပြောင်းမှုတွေပိုးစာပင်နဲ့ဆေးရွက်တွေမြေပဲနှံပက်ပိဇက်ပန်းတိတက်တော်စီမမန်းတိတရုပ်စီဒီနဲ့လိမ္မော်တရားသားတို့ကိုလည်းစိုက်ပြိုးပါတယ်ရာဘာကိုလည်းစိုက်ပြိုးပါတယ်ပြီးတော့ကျွေးနွားမြင်းလားတကလုံးတို့ကိုလည်းခိုင်းစီရတဲ့ဒီမွေးမှုရတယ်သိုးစိတ်ကြွက်ဝက်တွေကိုစုံရံမွေးမှုကြပါတယ်ဒီကံရွေးနေသားတွေမှာဆိုရင်ငါးဖန်လုပ်ငန်းတွေလည်းရှိပါတယ်ပေါ့နော်သူကစာပွေးနေတဲ့ကျွန်းသစ်တိုင်းမွေးပေထန်းတမရွယ်ပိုင်ရွယ်ပတော်သားတို့မာနတရှိတွေရရှိပါတယ်။ဘေကျူးမင်းအမျိုးအစားချက်မွေးတွေရှိပါတယ်။ကဲလွန်မင်းလယ်မှာရင်းနှီးတို့ကရကျွတ်မလေးရရှိပါတယ်။အပြိုင်နဲ့အများဆုံးထွက်တဲ့နိုင်ငံဖြစ်ပါတယ်။ဇီနီဘောက်ဆိုက်ခဲတို့ခနောက်စိန်ပေါ့စပေါ်ရက်ကန်ဂျက်စင်သာတိတို့ထွက်ပါတယ်။ရာလျက်စစ်ကိုဟန်ဝါမြစ်ကနေပြီးတော့တုံးတယ်။တုံးပြီးတော့အဓိကစက်မှုလေးစက်မှုစက်မှုတော်လေး၄ခုကိုပို့ပါတယ်။ဘီလက်ကြီးတာယာကင်မရာနဲ့စပီတီလေးကိုဆက်ပြုလုပ်ပါတယ်ပေါ့နော်။ဟုတ်ပြီ။ပိုးဆောင်ဆက်သွယ်ရေးအနေနဲ့ပြောမယ်ဆိုရင်တော့ကျွန်တော်ကရေချောင်းမြစ်ထားလဲကားလည်းရှိတယ်။အရှေ့ပိုင်းနဲ့မြေပိုင်းမှာဆက်သွယ်ထားပြီးတော့တိပိသမနိုင်ငံမှာပြည်သူ့ပြည်ပလေးချောင်းလည်းအများကြီးရှိပါတယ်။ပြည်သူ့ပြည်ပနိုင်ငံနေမှာဆိုရင်တိမုတ်ကုန်တွေကပါဆိုတန်ရိုင်းချောင်းမြစ်တွေရင်းနှံခနောက်စိန်အဖျိုင်းနဲ့အထယ်လိုက်စိုက်ပရိယာနဲ့လက်စီပစီနဲ့စံတပါဖြစ်ပါတယ်။ပြည်ပကနေပြီးတော့တန်မဏိတွေစက်ပစီရောပစီတွေလည်းဝယ်ယူပါတယ်ပေါ့နော်။ဟုတ်ပါတယ်။ဝယ်ယူပါတယ်။ပြီးတော့ဆက်လို့ကပေကျင်းတို့ဒီမြေကြီးမြေပိုင်းဆိုပေကျင်းကတော့ပါလားဒါပါလေ။ဒီတရုတ်နိုင်ငံမျိုးကြီးဖြစ်ပြီးတော့တိပိသမနနိုင်ငံကပြီးတော့တိပိသမနနိုင်ငံရဲ့မြန်မာပိုင်းမှာပို့ဆောင်ဆက်သွယ်ရေးအချက်ချကြတဲ့မျိုးပေါ့နော်အဲ့ဒါကပါလေအချက်ချများလုပ်ကြရမျိုးဖြစ်ပါတယ်
ပြီးတော့ဇရီကဟိုပြီးတော့ဗာလဲရှန်ဟိုင်မြို့ရှန်ဟဲပေါ့နော်အဲ့ဒါကတင်မောစိမြို့ဖြစ်တယ်စက်မှုလုပ်ငန်းတွေကုန်သွယ်လုပ်ငန်းတွေလုပ်ငန်းတွေတက်မှုတွေပါတယ်အခြားမြို့ကြီးကတော့ဗာလဲဇရီကဗာလဲအမ်ချင်တင်ချင်းဝူဟန်ကွမ်ချိုချန်ချင်းလို့ခေါ်တာကြားလေးဖြစ်ပါတယ်ပေါ့နော်ဟုတ်ပါတယ်အဲဆရာတင်နိုင်ငံတင်နိုင်ငံရဲ့ဗာလဲအလံဖြစ်ပါတယ်။ဒါကတော့ဆရာတို့ဗာလဲဆိုတာမြန်မာဆရာအမြင်တင်ချတဲ့ဗာလဲမဟာဒလိုင်းကြီးပေါ့နော်။ဟုတ်ပါပြီ။ဒါကတော့တင်နိုင်ငံရဲ့မြေပုံဖြစ်ပါတယ်။ဖက်ရှင်ဖြစ်တဲ့အခါမှာတော့ဒါလည်းတော့ဗာဆရာအဖက်လေးပဲရှင်းရတာပေါ့နော်။ဒါလေးကဒီလက်တွေ့မှာဆိုရင်တော့ဆရာတို့ဗာဒီတင်ငန်းသားလေးပေးပြီးတော့သူနော်အဒီပတိလောက်တာရှိပါတယ်ပေါ့နော်။ဟုတ်ပါပြီ။ဒါဆိုရင်မသိတာမရှင်းတာရှင်းဆက်ကိုဇုံချိန်မှာမှတ်သားထားပြီးတော့ဇုံချိန်မှာပြန်လဲမေးလို့ရပါတယ်ဘယ်တော့မလဲဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်